ဒီကနေ့နောက်ဆုံးရသတင်းတွေကိုပြောပါမယ်။တရုတ်ခေတ်သစ်ပိုလန်မှာစီမံကိန်းဖိုရမ်ကိုတက်ဖို့ဒေါင်ဆန်းစုကြည်ထွက်ခွာသွားပါပြီ။မြန်မာစီးပွားရေးအလားအလာကောင်းမွန်နိုင်တယ်လို့ကမ္ဘာ့ဘဏ်ရဲ့စီးပွားရေးပညာရှင်ကသုံးသပ်လိုက်ပါတယ်။အိန္ဒိယရွေးကောက်ပွဲမှာပါတီချင်းပဋိပက္ခတွေကြောင့်အ ਨੇ ဆုံးလူတဦးသေဆုံးခဲ့ပါတယ်။ဒီသတင်းတွေကိုပြောပြမှာပါ။ပထမဆုံးနိုင်ငံတော်အတိုင်ပင်ခံရဲ့သတင်းနဲ့ဆက်လိုက်ချင်ပါတယ်။တရုတ်နိုင်ငံမှာကျင်းပမဲ့ခေတ်သစ်ပိုလန်မှာစီမံကိန်းဖိုရမ်တက်ရောက်ဖို့အတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ဟာတရုတ်နိုင်ငံကိုဒီကနေ့မနေ့ပိုင်းမှာထွက်ခွာသွားပါပြီ။ဖိုရမ်ကတော့ဧပြီ25ရက်ကနေစပြီးတော့3ရက်ကြာကျင်းပမှာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ရဲ့ခရီးစဉ်ကတော့တစ်ပတ်လောက်ကြာမြင့်မယ်လို့သိရပါတယ်။မြေဆုံစီမံကိန်းရပ်တန့်ဖို့ပြည်တွင်းမှာတောင်းဆိုမှုတွေတဖန်ပြန်ပြီးတော့ထွက်လာချိန်မှာတော့ဒေါ်ဆန်းစုကြည်ရဲ့တရုတ်ပြည်ခရီးစဉ်ကိုနိုင်ငံရေးလေလာတုံ့တက်သူတွေကစိတ်ဝင်တစားစောင့်ကြည့်နေကြတာပါ။ဒေါ်ဆန်းစုကြည်ဟာတရုတ်သမ္မတအပြင်တရုတ်ဝန်ကြီးချုပ်တို့နဲ့ပါခရီးစဉ်အတွင်းတွေ့ဆုံမှုရှိနေပါတယ်။ဒီတွေ့ဆုံမှုမှာတော့တရုတ်မြန်မာနှစ်နိုင်ငံဆက်ဆံရေးအပြင်မြန်မာနိုင်ငံရဲ့ပြည်တွင်းငြိမ်းချမ်းရေးရခိုင်ပြည်နယ်အရေးနဲ့မြေဆုံစီမံကိန်းကိစ္စတွေကိုပါဆွေးနွေးဖြစ်လိမ့်မယ်လို့လေလာသူတွေကခန့်မှန်းထားပါတယ်။ဒီကနေ့မနေ့ပိုင်းတုန်းကထွက်ခွာသွားတဲ့ခရီးစဉ်မှာတော့ဒေါ်ဆန်းစုကြည်နဲ့အတူပို့ဆောင်ရေးဝန်ကြီးဦးတန်စင်မောင်၊လျှက်စစ်နယ်စွမ်းအင်ဝန်ကြီးဦးဝန်းခိုင်၊စီးပွားကူတန်ဒုဝန်ကြီးဦးအောင်ထူး၊စီမံဘဏ္ဍာဒုဝန်ကြီးဦးဆက်အောင်တို့ပါလိုက်ပါသွားတာကိုတွေ့ခဲ့ရပါတယ်။ဒုတိယသတင်းတစ်ပုဒ်ကိုဆက်ပါမယ်။မြန်မာနိုင်ငံအတွင်းဗန္ဒာရေးဆိုင်ရာပြည်ပြင်ပြောင်းလဲမှုတွေပြုလုပ်နေရကြောင်းလာမယ့်နှစ်တွေမှာတော့စီးပွားရေးဆိုင်ရာအလားအလာကောင်းတွေရှိလာနိုင်တယ်လို့ကမ္ဘာ့ဘဏ်ရဲ့အရှိအာရှနဲ့ပစိဖိတ်ဒေသဆိုင်ရာစီးပွားရေးပညာရှင်အကြီးအကဲကပြောလိုက်ပါတယ်။ဒါ့အပြင်စီးပွားရေးကတိုးတက်လာအောင်မယ်လို့လည်းဆိုပါတယ်။မြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုန်းကပြီးခဲ့တဲ့2018တုန်းက 6.2 ရာခိုင်နှုန်းရှိခဲ့ပါတယ်။ဒီနှစ်မှာ 6.5 ရာခိုင်နှုန်းအထိရှိမှာဖြစ်ပါတယ်။လာမယ့် 2020 မှာတော့ 6.6 အထိရှိလိမ့်မယ်လို့သုံးသပ်ထားကြပါတယ်လက်ရှိမှာမြန်မာနိုင်ငံအတွင်းနိုင်ငံခြားဗန်တွေနဲ့နိုင်ငံခြားအာမခံလုပ်ငန်းတွေကိုခွင့်ပြုထားတာအပါအဝင်အစိုးရကလည်းစီးပွားရေးပြည်ပြင်ပြောင်းလဲမှုတွေကိုဆက်တိုက်ဆိုသလိုလှုံ့ဆော်နေရပါကမ္ဘာဗန်လိုပဲအာရှဖွံ့ဖြိုးရေးဗန်ကလည်းမြန်မာနိုင်ငံရဲ့စီးပွားရေးဟာပိုပြီးတော့တိုးတက်လာလိမ့်မယ်လို့ပြီးခဲ့တဲ့လပိုင်းတွေတုန်းကသုံးသပ်ထားပါတယ်ဒါမဲ့လည်းမြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုဟာကိန်းကနန်းတွေအရမှန်ကန်နေပြီးမဲ့အောက်ခြေပြည်သူလူထုမှာတော့တိတိတတ်တာအကျိုးခံစားရတာမတွေ့ရဘူးလို့စီးပွားရေးပညာရှင်တွေကဝေဖန်ထားပါတယ်ဒါ့အပြင်ရခိုင်အရေးဟာပြပယင်းနှိမ့်ုံနယ်မှုတွေဝင်ရောက်လာဖို့ရအဟန့်အတားဖြစ်စေခဲ့ပြီးတော့အလောက်ကန်အခွင့်အလမ်းဖန်တီးနိုင်မှုတွေကိုပါထိခိုက်စေတယ်ဆိုတဲ့သုံးသပ်မှုတွေလည်းရှိပါတယ်အစိုးရကတော့တိုင်းပြည်ရဲ့စီးပွားရေးကောင်းလာဖို့နဲ့တိုင်းနယ်ပြည်နယ်တွေမှာယင်းနှိမ့်ုံနယ်မှုဖိုရမ်တွေကိုပြီးခဲ့တဲ့လပိုင်းတွေတုန်းကဆက်တိုက်ဆိုသလိုကျင်းပပြုလုပ်ခဲ့တာတွေ့ရပါတယ်နောက်ဆုံးအနေနဲ့အိန္ဒိယရွေးကောက်ပွဲသတင်းကိုပြောချင်ပါတယ်အိန္ဒိယရွေးကောက်ပွဲကာလအတွင်းမဲယုံတစ်ခုနားမှာပါတီနှစ်ခုကအဖွဲ့ဝင်တွေခိုက်ရန်ဖြစ်ပွားပြီးတော့အ ਨੇ ဆုံးလူတို့ဦးသိဆုံးခဲ့ပါတယ်ဧပြီ23ရက်နေ့တုန်းကမရှိတဘက်မြို့မှာအဓိကတိုက်ခံ ANI ပါတီရဲ့အဖွဲ့ဝင်တွေနဲ့ဒေသတွေနိုင်ငံရေးအင်အားစုတစ်ခုဖြစ်တဲ့ထရီနာမူကွန်ဂရက်ပါတီရဲ့ဝန်ထမ်းတွေရန်ဖြစ်ခဲ့ကြတာပါအစောပိုင်းတုန်းကတော့အခြေအတင်စကားများကြရာကနေရိုက်ကြနှစ်ကြအဆင့်အထိဖြစ်ကုန်ကြတယ်ဆိုပြီးမျက်မြင်တွေကပြောပါတယ်ဖြစ်စဉ်ကြောင့်ဒဏ်ရာရသူတချို့ကိုဆေးရုံတင်ပို့ခဲ့ရပြီးတော့သိဆုံးသူတဦးရှိခဲ့တယ်လို့ဒေသခံမီဒီယာတွေကဖော်ပြပါတယ်။ပြည်ပခဖြစ်နေတဲ့နေရာမှာလူစုခွဲဖို့ကြိုးစားရင်းနဲ့ရဲတွေနဲ့ပါတီအဖွဲ့ဝင်တွေကြားပြဿနာတချို့လည်းပေါ်ပေါက်ခဲ့ပါသေးတယ်။အိန္ဒိယရွေးကောက်ပွဲကာလမှာတခြားပြည်ပခတွေနဲ့လည်းကြုံခဲ့ရပြီးတော့ Uttar Pradesh နဲ့ Kashmir တို့မှာကွဲပြားတဲ့ပါတီတွေကြားကိုရီးလက်ရောက်တိုက်ခိုက်မှုတွေဖြစ်ခဲ့ရတာပါ။မော်ရီရှီရာဘက်မှာလူတစ်ယောက်ကမဲယုံကိုလက်လုံပလင်းဘုံတစ်လုံးနဲ့လှမ်းပစ်တဲ့ဖြစ်ရမျိုးပေါ်ပေါက်ခဲ့ပေမဲ့ထိခိုက်ဒဏ်ရာရတာတော့မရှိခဲ့ပါဘူး။အိန္ဒိယဟာမဲပေးပိုင်ခွင့်ရှိသူ1900ကျော်နေတဲ့နိုင်ငံခုဖြစ်ပါတယ်။အိန္ဒိယရွေးကောက်ပွဲဟာလည်းကမ္ဘာပေါ်မှာအကြီးမားဆုံးရွေးကောက်ပွဲအနေနဲ့သတ်မှတ်ခံရတာပါ။နိုင်ငံအနှံ့မဲယုံပေါင်း1000လောက်ဖွင့်လှစ်ထားရပြီးတော့အဆင့်9ဆင့်ခွဲခြားကျင်းပတဲ့ရွေးကောက်ပွဲကာလကလနဲ့ချီကြာမြင့်တတ်ပါတယ်။အခုနှစ်ရွေးကောက်ပွဲကိုတော့ဧပြီ17ကနေစပြီးမေလ19ရက်နေ့ထိကြာမြင့်မှာပါ။မဲတွေကတော့မေ23ရက်မှစပြီးရေးတွက်သွားမှာပါ။